ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story ချန်နယ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်။မြားရိတ်ညိုဆိုတာချန်ကျဲကြီးနဲ့တိုက်ကြီးရဲ့နာမည်အတန်တန်ညင်းနေတဲ့ကြားကနေဒီရင်ကြီးစီကိုကျမတို့ရောက်လာခဲ့ရပါပြီ။မမေဆုံးတာနှစ်နှစ်ပြည့်တဲ့နေ့မှာပဲဂျယ်ရီကမိမတယောက်ခေါ်လာပြီးတော့အိမ်အောင်တစ်ထူထောင်ခဲ့တယ်။အိမ်မှာတပတ်ပြည့်အောင်မနေတော့ပဲတဲ့ဂျယ်ရီနောက်ရင်တော့ပြောရတဲ့အကြောင်းပြချက်ကကျမနဲ့ကျမညီမလေးအတွက်အုတ်ထင်းသူလိုလို့တဲ့။ကျမသက်က20ညီမလေးက15နှစ်တမီးတို့အတွက်အုတ်ထင်းသူမလိုပါဘူးထားဟိုတမီးဆောက်ရှောက်မှာပါအခုဆောက်ရှောက်နိုင်ပြီလို့တမီးအမခံလားဂျယ်ရီအရှိန်မနေရချက်တမီးရိတ်မနေရထားအတွက်လုံခြုံပြီလို့တမီးထင်လားတမီးကိုချရောက်ပေါ်ကိုရက်တည်နိုင်တော့မှထားဟိုဆောက်ရှောက်မယ်တမီးတို့ဘာသာနေမယ်ဆိုရင်လဲဂျယ်ရီခွင့်ပြုမယ်အခုတော့ဂျယ်ရီနေခိုင်းတယ်လို့နေပါဂျယ်ရီပြောတာလည်းမှန်နေပါတယ်ထားကိုဆောက်ရှောက်ပါမယ်လို့မိမိမစုံငင်ကခရီးတွေအထက်ထက်ပေးခဲ့ပေမဲ့လက်တွေမှာကိုကိုကိုရောင်မှမဆောက်ရှောက်နိုင်သေးတဲ့ကျမထားအတွက်အမကောင်တယောက်ဖြစ်ဖို့အနားမှာရှိနေဖို့ပဲကြိုးစားရမယ်။သမီးထမင်းစားတော့မလား။မိရွေးရဲ့အတန်း၊သူကတော့ကျမတို့အပေါ်ကောင်းနေပါတယ်။ဒါပေမဲ့အဲ့ဒါမင်းသားကောင်းစောင်းထားတာလည်းဖြစ်နိုင်တယ်လေ။မိမိကလွယ်လို့တခြားသူသမီးလို့ခေါ်တာမကြိုက်ဘူး။အန်တီဖြိုးလို့ပဲခေါ်ပါပြီးတော့ဖြိုးတို့အတွက်အစအစအရခယူးဆိုင်ပေးဖို့မလိုပါဘူးအိမ်မှာအရှင်တွေကအိမ်ကူတွေရှိပါတယ်ဖြိုးတို့ဖေဖေကခယူးဆိုင်ပို့မှထားလို့ပါအပူရေးလို့စိတ်ထဲရပဲပြောလိုက်တယ်ပြောနေရင်ဆုံးမစကားတွေအရစ်ရှင်နေအောင်မယ်ဂျယ်ရီသားတကယ်ခယူးဆိုင်မိမိဆုံးတာနှစ်နှစ်ပဲရှိသေးတာ哦နောက်ရင်တော့ပြုစရာအကြောင်းမရှိဘူးမိမိဆုံးတာနဲ့နောက်ရင်တော့ချက်ပြုတ်လိုက်လို့ဆိုပြီးဂျယ်ရီအဖေဖို့ဖို့ကဂျယ်ရီရမယ့်အမွေတွေကိုကျမနဲ့ထားအတွက်တိုက်ရိုက်ခွဲပေးမယ်လို့ပြောတယ်ဂျယ်ရီမှာညီကိုနှစ်ယောက်ပဲရှိတာကျမတို့အဖိုးစီကနေရှာမယ့်အမွေကမနှဲပါဘူးကျမသက်20ပြည့်တဲ့နေ့မှာပြေးမယ်ဆိုပြီးအဖိုးကပြောဖို့ရယ်အဲ့ဒီချိန်ထိတိခတ်နေရအောင်မယ်ဂျယ်ရီခီးတစ်ခေါက်ထွက်ပြီးတော့ပြန်လာတော့ဘာမပြောညာမပြောအိမ်ပြောင်းမယ်တဲ့ဘာလို့ပြောင်းမလဲဂျယ်ရီသမီးမေရဲ့အငွေသက်တွေရှိတဲ့ထင်းကြီးထဲမှာဂျယ်ရီမနေချင်ဘူးနေရာတိုင်းသမီးမေရဲ့ပုံရိပ်တွေမြင်အောင်နေတယ်ဂျယ်ရီဒီအိမ်မှာဘယ်နှစ်ရက်နေလို့လဲအမြဲတမ်းခရီးပဲထွက်နေရဟာဒီအိမ်ကသမီးထွက်ပါပဲဖြူနောက်သမီးကိုပေးမှာပါအခုတော့ဂျယ်ရီနဲ့ပဲလိုက်နေပါဂျယ်ရီတောင်းဆိုတာပါဒီလိုနဲ့ပဲမြ้ายညိုအိမ်ကြီးစီကိုရောက်လာခဲ့ပါတယ်အရှင်အိမ်လောက်မကြီးပေမဲ့တိတ်လဲမတိတ်လှပါနှစ်ချက်ပြင်အပေါ်မှာလာတာဆောင်တစ်ခုလဲပါပါသေးတယ်အိမ်ကြီးကတော်တော်တော့မြင့်ပါတယ်ထားတော့ပြောနေတယ်သူကတော့ဘာပူပဲမှမရှိပကတိကလေးတယောက်လို့ဂျယ်ရီတယောက်အိမ်ပြောင်းရွှေ့ပြီးတော့စက်ယုံကိုသွားပြန်တယ်။ခါတိုင်းချက်အိမ်ပြောင်းတဲ့နေရက်ကပုံများနေတဲ့အတွက်ထားတယောက်ပြောနေပါဗျ။အပေါ်ရက်ကအခန်းတစ်ခန်းကိုယူထားလိုက်ပါဗျ။အိမ်ကူအတော်ကြီးနှစ်ယောက်ကအိမ်ရောက်ချက်မှာဂျယ်ရီတို့လင်မယားအပေါ်ချက်မှာကျမလည်းဟိုးဒီဒီတွေးနဲ့အိမ်မပြောင်းနိုင်။အိမ်နေရာကနေကောက်ထပြီးတော့ထားအခန်းဘက်ကိုလာခဲ့လိုက်တယ်။အခန်းထဲဝင်မဲ့လို့တော့နှိကားဘက်ကအရှိခနဲ့တွေ့လိုက်ရတယ်။မိမတယောက်ညဝင်အင်ဂျင်နဲ့မလို့မိရွေးစရာကိုတွေ့လိုက်ရတယ်။အကြည့်မနေတော့ပါဘူးသူ့ဘာသာသူဘာလို့လို့ဒီချိန်အခန်းထဲဝင်လာတော့ထားတယောက်မအိတ်သေးဒေါ်ထားတော့အခုထိမအိတ်သေးဘူးကြည်စမ်းအိတ်မပြောဘူးတယောက်တည်းမလို့ဒါနဲ့များမမအောင်လာခေါ်ပြီးရောမမအိတ်နေပြီချင်တာမအိတ်သေးပါဘူးဒီလိုနဲ့ညီမနှစ်ယောက်စကားတပြောပြောနဲ့ထားတယောက်အိတ်ပြောသွားပါရယ်နောက်တနေ့မနက်ကျမတငယ်ချင်းနဲ့အိမ်ကိုရောက်လာကြပါရယ်ဖြိုးရီငါတို့အင်းလေးကိုသွားလေအောင်နောက်ပိုင်းတငယ်ချင်းတွေအတူတူသွားပြမှာမဟုတ်ဘူးနိုင်ငံသားသွားမဲ့သူတွေကြီးပဲငါမလိုက်တော့ပါဘူးဟာငါသွားရင်ထားတယောက်ထဲလိုက်သွားပါသမီးဂျယ်လည်းအိမ်မှာရှိနေမှာ哦ကိုသမီးအန်တီလည်းရှိနေရပဲလိုက်သွားလိုက်ပါနောက်ဘယ်တော့မှသွားပြမယ်မလားမသိဘူးလေဟုတ်တယ်မမရဲ့နောက်မှချားနဲ့အတူတူသွားမယ်အခုတော့လိုက်သွားပေါ့ချားကတောင်လိုလိုလာလာထားရောင်မလိုလလားဂျယ်ရီကလည်းရှိနေအောင်မီအများဆုံးကြာ၄-၅ရက်တငယ်ချင်းတွေကလည်းအတင်းခေါ်နေတော့လိုက်သွားမယ်လို့ဆိုပြီးစွန့်ဖြတ်လိုက်တယ်။အိမ်ပေါ်တက်ပြီးတော့အထုပ်ပိုးတွေပြင်နေစဉ်ထားတယောက်ပြေးရနေလို့စင်နာရီကိုပူဆာနေပါဗျ။မမထားလို့ရှောင်းဝတ်စုံလှလေးဝယ်ခဲ့ပြီနော်။လွယ်အိတ်ရောငွေကပတ်လေးရောနော်နော်။ဟုတ်ပါပြီထားရဲ့အများကြီးဝယ်လာခဲ့မယ်။ဟုတ်ပြီလား။ထားတယောက်ကတော့ပြောနေပါဗျ။ထားကိုစိတ်မချအောင်ဂျယ်ရီလည်းရှိနေတာကိုမမကလည်းစိတ်ပူပါနဲ့အေးစေးသွားတငယ်ချင်းတွေနဲ့လိုက်လာတော့စိတ်ထဲပို့ပါသွားပါရယ်နောက်တည့်ရအင်းလေးကိုရောက်တော့လက်ဆောင်တွေအများကြီးဝယ်နေတဲ့ဖြိုးကိုကြည့်ပြီးတော့တငယ်ချင်းတွေကဝိုင်းရှည်ကြပါရယ်အထုပ်ကြီးထုပ်ငင်နဲ့မနိုင်မနေဝိုင်းကူရင်ဖြိုးရဲ့နင်ပြက်များရှောင်းမလို့လားထို့ချိန်ကျမစီဖုန်းဝင်လာခဲ့တာဂျယ်ရီဖုန်းနံပါတ်ဟယ်လိုသမီးအိမ်ပြန်လာခဲ့တော့
ရှင်ဘာဖြစ်လို့လဲ Terry သားမရှိတော့သားဆုံးပြီမိုက်ခနဲ့ဖြစ်သွားပါတယ်ဘာရဲ့သားဆုံးပြီတဲ့မဖြစ်နိုင်တာသားကိုမတွေ့ရနှစ်ရက်ပဲရှိသေးတယ် Terry ဘာတွေပြောနေရလဲသမီးညီမလေးကဘာလို့ဆုံးရမှာလဲစိတ်အေးထားပါသမီးအရှင်ဆုံးအိမ်ကိုပြန်လာခဲ့သားလည်းရရကျမလည်းရရကားနဲ့အိမ်ကိုပြန်မယ်လို့တော့တငယ်ချင်းတွေကသူတို့လည်းမလဲတော့ဘူးပြန်လိုက်ပို့မယ်ဆိုပြီးပြန်ခဲ့ကြပါတယ်ကားအရှင်ပြင်းပြင်းမောင်းနေတော့လေကျမစိတ်ထဲမရောက်နိုင်တယ်လို့နှေးကွေးနေပါတယ်မနက်ပိုင်းအိမ်ကနေထွက်လာတာညနေ3နာရီလောက်ဆွဲတော့ပြန်ရောက်ပါပြီကျမစိတ်တွေအရန်ဆော့နေခဲ့တယ်အိမ်နဲ့ရောက်တော့ကားတော့မရရသေးပြေးဆင်းလိုက်တယ်တယ်ရီကတော့အရှိတကားမှဆောင်းလို့ရဲနှစ်ယောက်သုံးယောက်ကိုလည်းတွေ့တယ်ကျမအိမ်ထဲပြေးဝင်မယ်လို့တော့တယ်ရီကလမ်းဆွဲတယ်ချားတီမှမဟုတ်ဘူးစိတ်ရုံမှာတယ်ရီကိုဘာမှပြန်မပြောမိစိတ်ရုံသွားမယ်ကျမစိတ်ယုံရောက်တော့အရှိဘော်အခန်းဘက်ကိုအပြေးလာသွားမယ်လို့တော့ဖြိုးချာဒီဘက်မှာဂျယ်ရီတန်ဂျယ်ရီပြောတဲ့နေရာကိုကြည့်လိုက်တော့ရှင်ခွဲယုံကျမခုထိမယုံနိုင်သေးပါချာကိုကျမမျက်စိနဲ့တက်အမြင်ရမှဖြစ်မယ်ရှင်ခွဲယုံကိုလျှောက်တော့အလောင်းတင်ထားတဲ့ကရင်ကအဝတ်ဖြူတစ်ခုနဲ့ဖုံးလျက်ကျမတို့ခြေလမ်းတို့နှိပ်ကွေးသွားပါတယ်ဆရာဝန်တယောက်ကအဝတ်လွှာကိုဖယ်ပြတော့မှချာရဲ့လေအဝါရောင်ဝမ်းဆက်လေးနဲ့အိတ်နေတဲ့အတိုင်းချာရဲ့ချက်ပါအောင်မမလာပြီလေညီမလေးမမအောင်မနှောက်ပါနဲ့မထားတဲ့လက်ဆောင်တွေမမဝဲခဲ့တယ်ထားကြည့်ပါဦးဖြူထားစိတ်ုံမရောက်ခင်မဲ့ဆုံးသွားတာမိနာကတေရီယာဝင်ပြောတယ်ကျမမတ်တက်ရက်လိုက်ပြီတေရီပြောတော့စိတ်ချပါဆိုတေရီရှိနေပါတယ်ဆိုအခုတော့ကြည့်ပါဦးတမီးသူ့ကိုမတွေ့ရနှစ်ရက်တောင်မဖြစ်သေးဘူးဘာတွေဖြစ်ကုန်တာလဲတေရီအရှိရောက်မှလုံးကျုံပါတယ်ဆိုကျမဖြစ်ကိုချင်တဲ့စိတ်ယုံအလိုတွေကစိတ်မကောင်းဘသူမှလည်းခရုမဆိုင်နိုင်အခုအချိန်မရှုံနိုင်သေးပါထားမရှိတော့ဘူးဆိုတာနှစ်ရက်လောက်ကြာကျမတိတိငင်ငင်ဖြစ်သွားတော့မှညီမဖြူဖြူဦးလားအခုနဲ့စကားခဏပြောအောင်ရဲဝတ်စုံတဲ့လူတယောက်ကျမသူ့ကိုမော့ကြည့်လိုက်တော့အကူကတီးမို့တောင်းဝန်ယူထားတဲ့သူပါညီမကိုမေးစရာလည်းရှိလို့အတော်ပဲကျမလည်းမေးစရာရှိတယ်ရှင်ခွဲယုံနဲ့မလန့်မကန်သူ့တော့ရအနာကိုကျမလိုက်လာခဲ့ပါတယ်အမှန်တော့စကမ်းမှာပြောမယ်ကိစ္စတွေပါခမခမအနေနဲ့အဆင်ပြေလောက်ဖို့ထင်လို့ညီမလေးမသေးဆုံးတဲ့အချိန်ဟာအိမ်မှာမရှိခဲ့တာညီမတယောက်ပဲရှိတယ်။ဟုတ်တယ်။သူ့ဘလိုတွေဖြစ်ခဲ့လဲကျမအောင်ပြပြပါ။လာတာဆောင်ဘဝကနေချီချော်ကြတဲ့ပုံစံမှာချီချော်ကြအောင်လာတာဆောင်ဝရန်တာနည်းနည်းလေးမှမဟုတ်တာကျမတို့ဒူးကောင်းကြပါရဲ။ခုံချခြင်းအောင်ခုံချဒါမှမဟုတ်တွန်းချမှပဲကြမယ်။ချီချော်အောင်ဖြစ်နိုင်အောင်ကျွန်တော်လည်းအဲ့လိုထင်တယ်။ဒါပေမဲ့အကုန်လုံးကမိသားစုတွေဖြစ်နေတာ။ဘသူပြောရလဲမိသားစုလို့ဒါရီတယောက်ပဲစန္နာသစိန်းနေကျမညီမလေးခုလိုဖြစ်တဲ့အချိန်သူတို့ကဘယ်ရောက်နေကြလို့လဲအိမ်ကူတယောက်ကပန်းစံထဲမှာတယောက်ကမိဖို့ကြောင့်မှာမိရွေးဖြစ်တဲ့လူကအနောက်ခြံမှာဦးမင်းကောင်ကအင်းရောက်ချက်ရုံကမှာအဲ့ဒါသူတို့ပြောလေဘသူမှမျက်နှာမဟုတ်ဘူးတက်တည်ပြစရာတိကျမရှိဘူးကျမချင်တော့သူကခုံချမဲ့သူတယောက်မဟုတ်ဘူးတယောက်ကတွန်းချတာဖြစ်နိုင်တယ်အဲ့လိုတော့တထစ်ချတွက်လို့မရဘူးဗျအရေးကြီးတယ်လို့တစ်ဖက်ကတွေးရင်ထားတာကစိတ်ညစ်စရာတွေပါရရှိလို့ကိုကိုအဆုံးစင်တာမျိုးရောမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးကျမကသူနဲ့အနည်းဆက်ဆုံးလို့ကျမတည်ဆုံးကျမနဲ့မတွေ့ရနှစ်ရက်တောင်မပြည့်သေးဘူးကိုကိုကိုတက်တရာလောက်တည်းတိစိတ်ညစ်စရာမရှိတဲ့ကလေးပါမနေ့ကတော့မှသူဘလောက်ပြောင်းနေလဲရှင်းမသိဘူးကျွန်တော်တို့ဘက်ကတော့တနိုင်တယ်လို့စုံစမ်းဖော်ထုတ်ပေးပါမယ်ဟိုဘက်ဒီဘက်ကြည့်ရင်လည်းညီမဘက်ကလည်းနည်းနည်းကူညီပေးရမယ်ဟုတ်ပြီလားသူထွက်သွားပါတယ်ကျမလည်းရှင်ခွဲရုံကိုပြန်လာတော့မိတွေကထားရဲ့ကရင်ပေးမှာတရှုံရှုံကိုလို့ဟန်ဆောင်ပြနေရကျမတန်တရားကသူကလွယ်ပြီးဘသူရှုံးမှာလဲမင်းသားကောင်းဆောင်ထားတဲ့ဘလူးဖြစ်နေဘသူကဘာပြောနိုင်မှာလဲဒီနေ့ကစပြီးတော့ဘသူကိုမှမရှုံနေတော့ဘူးထားရဲ့အတူပါကိစ္စတွေကိုပြင်ဆင်နေတယ်ကျမမျက်ရည်မကျတော့ပါကျမညီမတည်သွားတဲ့အကြောင်းတည်တော့အဝအောင်ငိုတော့မယ်ကျမခေါင်းထဲမှာအတွေးမျိုးစုံဖြစ်နေပါတယ်လာတာဆောင်ဘဝကနေပြုတ်ကြတယ်ဆိုတာမဖြစ်နိုင်ဘူးတင်းကိုဆက်ရောက်တုံးနေတာအပေါ်ရက်ကိုတက်ကြည့်မယ်ဆိုတော့တယောက်တည်းမသွားရဘူးကြောက်တယ်တဲ့ဒီလိုလူကတယောက်တည်းတက်ဆော်ရင်လည်းပြုတ်ကြပါမလားခုံချအောင်လဲစိတ်ညစ်စရာတိတ်တိတ်မောမောအဆကျမကိုပြောပြတတ်တယ်စိတ်ညစ်လို့ခုံချအောင်လည်းမဖြစ်နိုင်ကျမတို့ကတော့တယောက်ယောက်ကတွန်းချလိုက်တယ်ဆိုတဲ့အကြောင်းကပို့ပြီးတော့ခိုင်လုံနေပါတယ်တင်းကြီးထဲမှာလှူရှားနေတဲ့လူတွေစီကိုကြည့်ရောက်သွားပါတယ်မိတွေလားအိမ်ကူတော်ကြီးလားတယ်ရီလားဘသူ့အောင်မှမရှုံးပါ။ကျမတန်တရားစိတ်တွေတစတစကြီးထွားလာပါပြီ။ထားရဲ့အတူပါကိစ္စတွေဖြစ်ပြီးတဲ့အချိန်ဘသူ့အောင်မှစကားမပြောဖြစ်ခဲ့။နောက်တနေ့ကျမအိမ်မောကနေဆင်းလာတော့မိဖို့ကြောင့်လည်းအတော်ကြီးကကျမကိုရှုပ်ချက်မြင်ပြီ။အမလီ
ထားထားဆိုပြီးတော့អော်နေပါတယ်။ကျမလည်းလေကားပေါ်ဟာနေအပေါ်ရက်ကိုလှည့်ကြည့်လိုက်တယ်။ဘသူမှမရှိ။အမှန်တော့အတော်ကြီးကကျမကိုမြင်ပြီးတော့ထားလို့ချင်ပြီးလန့်သွားတာဖြစ်ပါလိမ့်မယ်။ကျမနဲ့ထားအတော်တူရယ်လေ။ကျမဘဝမှာဒုတိယချစ်ဆုံးလူတစ်ယောက်ကိုဆုံးရှုံးလိုက်ရတယ်။ကျမရောက်ချက်ကိုစဉ်းစားတော့ဒေဒီယာထမင်းစားခန်းထဲမှာဖြိုးမနှက်စာလားစား။မစားခြင်းဘူး။ပေးချင်းတိဒီလိုလုံနေမှာလဲသမီးဒီလိုလုံနေတော့ချားပြန်ရှင်လာမှာလားချားပြန်ရှင်လာမယ်ဆိုတော့ဘာပဲလုပ်ရလို့ရဒယ်ဒီဒီလိုနေနေလို့ပြန်မရှင်လာမှသမီးသိတယ်သမီးဖာသာနေပြရစီလားသမီးကိုယ်ကိုနှိမ့်ဆက်နေရပဲချားကိုယ်လိုဖြစ်သွားသမီးကြောင့်မဟုတ်ပဲသမီးကြောင့်မဟုတ်ရင်ဘသူကြောင့်လဲသမီးကိုညီမကိုမဆောက်ရှောက်နိုင်အောင်လေသမီးကိုသမီးကိုအပြစ်မတင်ဘသူ့ကိုအပြစ်တင်ရမှာလဲတော်ပြီဖြူဒယ်ဒီမပြောတော့ဘူးဒယ်ဒီပြောစရာလည်းမရှိပါဘူး။ဒယ်ဒီသမီးတည်သွားတဲ့ကိစ္စ၊ဒယ်ဒီစက်ရုံမှာတုံတန်းဖို့လောက်စရင်းကွာနေတဲ့ကိစ္စလောက်အရှိမပါပါဘူး။တော်တော့ဖြူ။ဒယ်ဒီကိုတစ်ချက်ကြည့်လိုက်ပြီးတော့ကျမခြေထဲကိုဆန်းလာပါတယ်။တစ်ပင်ကြီးကြီးတမယောက်မှာတန်းရှင်လေးတစ်ခု။ကျမသွားချင်ရှင်နဲ့ထားချောင်းတွေကိုတွင်းနေမိတယ်။အချိန်တော်ကြာတဲ့အထိကျမတန်းကိုခြေထောက်နဲ့လွှဲလိုက်ပါတယ်။အရှင်ပြင်းပြင်းနဲ့သုံးလေးခေါက်လောက်ရှမ်းပြီးနောက်ထပ်တစ်ခေါက်လွှဲဖို့ခြေထောက်ကိုပြနေတော့ရှိသေးတယ်။အနောက်ကနေတရောက်တွန်းလိုက်တယ်လို့အရှင်ပြင်းပြင်းနဲ့ထက်ရွနေပါတယ်။စက်သိန်းဖြန်းကနေထထသွားပြီးတော့မရေတရေလှည့်ကြည့်လိုက်တယ်။ဘသူမှတော့မရှိ။ကျမပြန်လှည့်လာတော့ထားရဲ့အခန်းဝရန်တာမှာတယောက်ယောက်ကိုရှေ့ခင်းမြင်လိုက်ရပါတယ်။ကျမထောင်းကနေဒေါသထွက်သွားတယ်။ထားရဲ့အခန်းထဲကိုဘသူမှမဝင်ခိုင်းမှာ။ကျမဒေါသထွက်ထွက်နဲ့ထားရဲ့လိုက်တော့ကျမရဲ့ရှေ့ရပန်းချံမှာအိမ်ပေါ်တော်ကြီးနဲ့ရောက်ပေါင်းတင်နေပါတယ်။မိတွေကတော့အေးရှိလန်းကိုတပြက်စီးလဲလို့ဒါဆိုအိမ်ပေါ်မှာရှိနေရဘူးလေဂျယ်ရီလာကျမအိမ်ထဲကိုပြောင်းလာတယ်တမန်စားကန်းကိုလှမ်းကြည့်တော့ဂျယ်ရီတော့မရှိအိမ်ပေါ်ကျက်မယ်လို့တော့ဂျယ်ရီကိုအကန်းနဲ့ထိုင်နေရတွေ့လိုက်ရပါတယ်အိမ်ရအကြီးကျမမြင်တဲ့ချိန်နဲ့ဂျယ်ရီခဏလေးအောက်ကိုရှောက်လာပုံဖြစ်နိုင်ကျမအိမ်ပေါ်အလောတစီပြည့်တက်သွားလိုက်ပါတယ်ချားရဲ့အခန်းတကားကိုဖြည်းဖြည်းလေးဆွဲဖွင့်လိုက်တယ်အခန်းထဲမှာတိတ်ဆိတ်လို့ဘသူမှမရှိနေရာနှံ့ကိုလိုက်ရှာလိုက်ပါတယ်ဟုတ်ပါတယ်ဆော့ဆော့ရတာမှရှေးခနေတီချာမြင်လိုက်တာထားများဖြစ်နေမလားထားဆွင်လေမမစီူလာလဲစိတ်မဆိုးပါဘူးလို့ပြောတော့ဖုန်းရင်းတုံးတံမြည်လာတာကြောင့်လန့်သွားပါတယ်မမြင်ဘူးသောနံပါတ်တစ်ခုဟယ်လိုမဖြစ်ပြူလားခမကျွန်တော်ဒီရဲကိုချော့ချော့ထိုက်ပါပြောစရာလေးရှိလို့ချန်ပီယံလာခဲ့လို့ရမလားညိုရဲကစမ်းမြေကဖေးကိုလာခဲ့ပါကျမလည်းဖုန်းချပြီးတော့ကားတော့ရှူကထွက်လာခဲ့လိုက်ပါတယ်ညိုရဲကအတော်မောင်းရပါတယ်ကျမတို့ရက်ကွက်ကမြို့ပြင်ဘက်ကတီးချလို့ဖြစ်နေပါတယ်။တိတ်တော့မရှာလိုက်ရပါ။ချမ်းမြေကဖေးဆိုတဲ့ဆိုင်အောင်တွေ့ပါပြီ။ရဲဦးကလည်းအစင်းသင်းစောင့်နေပါတယ်။ထိုင်ပါဗျ။ပြောစရာတော့မဖြိုးရဲ့အဖေရဲ့အမှုကိုပိတ်ဖို့ပြောနေလို့ပါ။ညီမအနေနဲ့ရအောင်။ချယ်ရီပိတ်ခိုင်းတာလား။ကျမကတော့မပိတ်နိုင်ဘူး။ကျမညီမဘာကြောင့်တီးသွားလဲဆိုတာမသိရမှစမပိတ်နိုင်ဘူး။ဟုတ်။ကျွန်တော်လည်းထားကိုသူ့ရိုးသားရိုးလို့မချင်ပါဘူး။ပြီးတော့ညီမကခိုင်မာပြောနေတော့ညီမအနေနဲ့လည်းဒီကိစ္စကိုတစ်ဖက်တစ်လမ်းကနေကူညီပေးပါဟုတ်ကဲ့ပါအပြန်လမ်းမှာတော့အထွေးပေါင်းများစွာဂျယ်ရီကဘာလို့အမှုပိတ်ဖို့အလင့်လွန်နေရလဲလို့ဆက်ပြီးတော့မစုံစမ်းစီစဉ်တာဘာသဘောလဲရက်ကွက်ချဲကိုရှောင်းလို့ခြံထဲကွင့်မယ်လို့ခြံပင်းနားမှာကောင်းလေးသွင်းရောက်ချောင်းညာကိုတွေ့လိုက်ပါတယ်ကျမလည်းခြံထဲကားချပြီးတော့ခြံပင်းကိုပြန်ထွက်လာပါတယ်ခြံရှိတရက်ပင်တိတိလေးအောက်မှာခုံနှံလေးရတစ်ခုကျမထိုင်ပြီးတော့ကလေးသွင်းရောက်ကိုချီနေပါတယ်သူတို့ကကျမကြည့်တာအောင်မမြင်ချောင်းကောင်းတော့ဟေ့ခဏလာအောင်ကျမကိုပြူပြဲပြီးတော့ကြည့်နေတယ်ဟေ့လာအောင်မမမေးစရာရှိလို့အသက်ဘယ်လောက်လဲ15နှစ်ပါဗျပြိုင်သူဖြေလိုက်တယ်မမတို့ channel ကိုဘာလို့လာချောင်းနေရလဲဟိုမမမချောက်ဘူးလားရင်ဒီ channel မှာတရေမာကြီးရှိတယ်မချောက်ပါဘူးတရေရှိရလို့ဘသူပြောလဲဒီလိုပဲသိတာပေါ့အရှင်လာနေတဲ့သူတွေလည်းတရေချောက်ခင်ရတယ်လေဟိုတလောကသိတာမမညီမလေးလားသူကဝရဏာကနေပြုတ်ချပြီးရောမလားအဲ့ဒါတရေတွန်းချတာအရှင်လူတွေလည်းအဲ့လိုပဲပြုတ်ချပြီးသေးတာခလေးတယောက်ကပစက်အတင်းပိတ်ပြီးဟေ့အောင်ရှောင်းမပြောနဲ့ဆိုပြီးတော့ထွက်ပြေးသွားပါတယ်ကျမလည်းမယုံနိုင်ဘူးတရေတွန်းချရတယ်လားအိမ်ထဲကိုပြန်ဝင်လာလိုက်တယ်အချိန်ကတော့3နာရီတောင်ရှိနေပါပြီစိတ်ထဲလည်းဘွေမကြဖြစ်နေရကြောင်းအိမ်ပေါ်ကျက်လာတာဆောင်ဘက်ကိုတက်ခဲလိုက်ပါတယ်ဟိုဘက်ဒီဘက်ရှောင်းနေတဲ့ထားပြုတ်ချခဲ့နေရာရောက်တော့အောက်ကိုငုံကြည့်လိုက်တယ်ကျမအောက်ကိုနှုံးကြည့်နေတော့ဖြန်းဆိုပြီးနောက်ကနေတဲရောက်တွန်းချလိုက်တယ်လို့ရှေ့ကိုဟတ်ထိုးလဲသွားပါတယ်။အမေရှောင်းရမ်းဟောပြီးတော့ဟန်ချက်မနေပြန်ထင်းလိုက်ရတယ်။အမလီပြုတ်ကြတော့မလို့
နောက်ကဘသူတွန်းလာလဲဆိုပြီးပြန်လဲကြည့်တော့ဘသူမှမရှိအိမ်ရောက်ချက်ကိုပြန်ဆင်းလာခဲ့တယ်ဘသူမှမရှိအကုန်လုံးကခြံထဲမှာဇဝေဇွာနဲ့အိမ်မော်ပြန်တက်လာပြီးအခန်းထဲကိုဝင်ဝရန်တာဘက်ကိုထွက်လာခဲ့လိုက်တယ်အချိန်တော်ကြာဟိုကြည့်တည်ကြည့်လုံးနေတော့အခန်းထဲကနေခြေတန်တစ်ရက်ရက်ကိုကြားလိုက်ရတယ်ကျမလည်းပြန်ကြည့်လိုက်တော့ဒေါ်တင်မေအိမ်ကူတော်ကြီးအတော်ဒီမှာပါလာလုံနေရလဲထမင်းစားဖို့လာခေါ်ရပါမမလေးနောက်ဆိုရင်လေအခန်းတကားရောမဝင်ငယ်တကားကိုခောက်ပါကျမအခန်းထဲအဲ့လိုတိတ်တိတ်လေးဝင်လာတော့မကြိုက်ဘူးခဏနေမှစားမယ်ကျမစကားဆုံးတော့အိမ်ရောက်ချက်ကိုပြန်ဆင်းသွားပါတယ်ကျမလည်းသူ့နောက်ကိုတိတ်တိတ်လေးလိုက်ပြီးတော့မီးဖို့အကွယ်မှာအိမ်ကူနှစ်ယောက်ကိုခြောက်လိုက်တယ်မမလေးကတနာပါတယ်ဟဲ့တယောက်တည်းအခုတဖြည်းဖြည်းနဲ့ဆရာနဲ့တူလာပြီအရှင်အားဆိုတတလလလေးအခုတော့အေးဒီရေးဆက်ကြီးအေးလေသူလည်းနေချင်းညာချင်းသူညီမလေးကိုဆုံးရှုံးလိုက်တော့ဒီလောက်တော့ရှိမှာပေါ့ချားလည်းတနာပါတယ်သူတို့ပြောတဲ့စကားတွေကိုနားထောင်တော့နောက်ကဒယ်ရီရောက်တာကိုမသိလိုက်သမီးဘာလုပ်နေလဲသမီးစားမလို့ခက်ပြက်ပြက်ပြောပြီးတော့မီးဖို့ခန်းထဲကိုဝင်လိုက်ပါတယ်မမလေးရှိမှာပြင်ပေးမယ်လေရှာတယ်ဒီမှာပဲစားမယ်သမီးဟင်းခုပေးနေတဲ့ထော်ကြီးကိုထားပြုတ်ကြတော့အတော်ကြီးကပဲနားမှာလဲဘာလုပ်နေရလဲရှင်မမလေးအိမ်ရောက်ထမှာပါဩပြုတ်ကြတဲ့ချိန်အတန်ကြားလိုက်ရပြီးတော့ပြုတ်ကြတာဘလို့သိလဲထားရဲ့အာကနေအော်တန်နဲ့ဘုတ်ဆိုတဲ့အတန်ဝင်ကြတော့အိရှိကိုပြေးလာတော့ထားကိုတွေ့ရပါပဲအတော်အိရှိရောက်တော့အန်တီရောက်နေပြီမလားဟုတ်တယ်ထားနားမှာဆန်းဆန်းရင်ရှင်းနေတာဩဟုတ်ပါပြီဖြိုးစားပြီအိမ်ပေါ်ရက်တက်မယ်လို့တော့သေကားချိန်မှာရှေ့ခင်းထဲတွေ့လိုက်ရတဲ့မိမတယောက်ကျမအပြေးလိုက်သွားတယ်အိမ်ပေါ်ကိုအမိလိုက်တက်ခဲ့တော့လေအပေါ်မှာဘသူမှမရှိထို့ချေအိမ်ထဲကိုကားတစ်စီးရှက်တန်းကြားလိုက်ရပါတယ်အယောက်တော့ပြန်မစင်းပြစ်သေးအောက်ချက်ကအတန်တွေကိုနားဆွန့်လိုက်တယ်မင်းကတင်းကိုဘာလာလုပ်တာလဲဒယ်ရီတန်ဘသူပါလဲဆိုပြီးတော့အောက်ချက်ဆင်းလာလိုက်တော့ဟမ်လေးလေးအမှန်ပေါ့ကျမရဲ့ဦးလေးဒယ်ရီရဲ့ဦးရဲတော့ညီဖြူသမီးလာလေးလေးပြောစရာရှိလို့လာခဲ့တာဒယ်ရီကတော့သဘောမကျတဲ့မျက်နှာထားနဲ့လာလေးလေးချက်နဲ့မှပြောအောင်ဘာတွေဖြစ်ကုန်တာလဲသမီးလေးလေးတော့နားမလည်နိုင်တော့ဘူးဒီတရင်ကြတော့အရှမ်းအံ့ဩသွားတယ်ချာအဲ့လိုကလေးမှမဟုတ်တာဘလို့ကလေးကိုပြောနေရလဲလေးလေးချာအကြောင်းတစ်ခုခုကြောင့်ကိုယ့်ကိုကိုယ်သက်သေတယ်ဆိုတဲ့သဘောမျိုးလိုလေးလေးထင်နေရလားဒါဆိုသမီးကဘလို့ထင်လို့လဲတယောက်ယောက်ရဲ့ပျော်ကားလို့ထင်နေရလားမဟုတ်ဘူးလို့မပြောနိုင်အောင်လေးလေးသမီးညီမအကြောင်းသမီးသိဆုံးသမီးမှာအကြောင်းအရာခံခံလုံးလုံးရှိလို့လားသမီးစိတ်ထဲတန်တရားဝင်ရမယ်လို့ရှိလားသမီးမသိဘူးအိမ်မှာရှိသမျှလူတွေအကုန်လုံးတန်တရားဝင်နေအခုမှပို့ပြီးခိုင်လုံတဲ့အချက်ကခုနကအိမ်ကူပြောပြီးပြောတာထားအားဆိုပြီးတော့အော်ပြီးပြုတ်ကြတာတဲ့လေးလေးပဲစဉ်းစားကြည့်တက်သေးတဲ့လူတစ်ယောက်ကခုံချတဲ့အချိန်မှာအော်ပါမလားတွန်းချခံရတာဖြစ်ဖြစ်တစ်ခုခုကိုမြင်ပြီးတော့ကြောက်လန့်ပြီးတော့ချီချော်ကြတာမျိုးလည်းဖြစ်နိုင်တယ်သမီးပြောတာဖြစ်နိုင်တယ်ပထမဆုံးတန်တရားဝင်ရမှာဟိုမိမအမွေနဲ့ပတ်သက်ပြီးတော့လေးလေးစိတ်ထဲမသိငါဘူးအစကတည်းကဒါရီမတ်လို့အိမ်မော်ကိုရှောက်လာတာမလားအော်အမွေဆိုလို့လေးနဲ့သမီးပြောစရာရှိတယ်ဒီမှာတော့မပြောချင်ဘူးမနေ့ပြန်တောင်းဝင်ဟိုတယ်ကိုလာခဲ့လေးလေးအဲ့ဒီမှာကျင်းမှာအခုတော့ပြန်ရတော့မယ်မှောင်နေပြီဟုတ်ကဲ့လေးလေးသမီးမနေ့ဆူဆူလာခဲ့ပါမယ်ဦးလေးကိုချမ်းထိတ်ထိတ်ကိုလိုက်ပို့ပြီးတော့အိမ်ထဲကိုပြန်ဝင်လာခဲ့ပါတယ်အမတ်မချင်အိမ်ပေါ်ချက်ကိုလှမ်းကြည့်လိုက်တော့ထားရဲ့အခန်းထဲမှာမီးပွင့်နေပါတယ်ဘလို့ဖြစ်တာပါလဲငါမနက်ကတေးချပိတ်ခဲ့ပါရယ်ကျမအိမ်ထဲဝင်မယ်အလို့ဘေးနားအထံကကျွေးကနေလေးမတိုက်ပဲလှုပ်ရမ်းသွားပါရယ်ကျမလည်းကြောင်မီးရှက်ကြည့်နေမိတယ်တတိဝင်ပြီးတော့အိမ်ပေါ်ရက်ကိုလှမ်းကြည့်တော့မီးမလင်းတော့ဘူးကျမလည်းအိမ်ပေါ်ရက်ကိုအပြေးလွှားတက်ခဲ့တယ်ထားရဲ့အခန်းကနေလူတစ်ယောက်ထွက်ပြေးသွားတာရှေ့ခင်းထဲတွေ့ရတယ်ကျမဒီတစ်ခါတော့အလို့မခံဘူးအပြေးလိုက်သွားတယ်ရှေ့ရလူပြေးတာရှမ်းကိုမြန်တယ်ရှေ့ခင်းထဲနာတာဆောင်မော်တီကိုရှောက်လာပြီးတော့ပြေးတဲ့လူကရှက်ပြီးတော့ကျမဘက်ကိုတဖြည်းဖြည်းလှစ်လာတယ်။ကျမမမြင်ဘူးတဲ့မိမတယောက်သူ့ပုံစံကိုတိတ်ချမြင်နေရတယ်။ကျမကိုကြည့်ရင်ဝရဏာဘက်ကိုနောက်ပြန်လည်သွားတယ်။ဝရဏာနားကိုရှောက်တော့နောက်ပြန်ပြုတ်ကျသွားတယ်။ကျမလန့်ပြီးတော့သူ့ကျသွားတဲ့နေရာကိုအပြေးလိုက်ကြည့်တော့ဘသူမှမရှိဘူး။သူကကျမကိုဘာပြောချင်နေရလဲ။ဘာလို့ပြရလဲ။ကျမတွင်းနေတော့ကျမရဲ့ပခုံးကိုနောက်ကလာကင်နေလက်ကအေးဆက်ဆက်ကြီးရှင်နေထင်းနေဖြစ်သွားပြီးတော့ပြန်လှည့်ကြည့်တော့ Teddy သမီးဒါဘာလုပ်တာလဲ Teddy အိမ်ပေါ်တက်လာတော့သမီးအပေါ်ရက်ကိုပြေးသွားအောင်လို့လိုက်လာတာ Teddy ဘာချင်နေလဲမသိကျမပုံစံကခုံချရုံးမဲ့ပုံစံမျိုးဖြစ်နေရမှာမဟုတ်လားဘာမှမဟုတ်ပါဘူး
ဒီလိုပဲစိတ်တွေပူနေတယ်။တယ်ရီရဲ့သမီးတည်သွားတော့တယ်ရီအမွေပေးဖို့လူတယောက်လျှော့တာပေါ့။တော်စမ်းပြီဖြူ။သမီးစကားတွေကဘာလို့ဦးတည်နေလဲဆိုတော့တယ်ရီသိတယ်။တယ်ရီကဒီစီးဆင်ဥစ္စာတွေအတွက်ကိုသားသမီးအရှင်ကိုတတ်မဲ့လူလို့ထင်နေရလား။အခုရှာနေရတာလေ။သမီးတို့အတွက်ပဲ။အခုယူးလိုလုံနေရတယ်ကိုတော့ပါတော့။ဟုတ်တယ်။သမီးလည်းယူးတော့မယ်။တယ်ရီကအေးစိနေနိုင်မယ်မဲ့။သမီးကတော့မနေနိုင်ဘူး။သမီးမသိတာတွေအများကြီးရှိသေးတယ်။သမီးနားမလည်နိုင်တာတွေရှိသေးတယ်။မသိတာပိုကောင်းလိုက်ပါမယ်။မသိချင်ပါနဲ့တော့။မနက်မိုးလင်းတော့လီလီနဲ့တွေ့ဖို့ကျမမြို့ရဲကိုထွက်လာခဲ့လိုက်ပါတယ်။ဟိုတယ်ရောက်တော့ရှာတော့မရှာလိုက်ရဘူးလီလီရအေကန်းထဲမှာသတင်းစာထိုင်ဖက်နေတယ်။လာသမီးဆိုင်ရွက်တွေကိုကျမကိုကမ်းပေးလိုက်တယ်။ဆိုင်ရွက်ကိုကြည့်လိုက်တော့ကျွန်တော်ဦးမင်းအောင်ပိုင်ဆိုင်တဲ့အမွေတွေကကျွန်တော်ဒူမာရှင်ချဖြစ်တဲ့မဖြူဖြူဦးဟာအလုံးစုံပြည့်ရမည်။သူမအသက်20ပြည့်သည့်နေ့တွင်ဤမွေများကိုခန်းစားခွင့်ရရှိမည်။ကျမလက်ထက်ကစာရွက်ထက်ကစားသားတချို့ဒါပါလဲလေလေ။ဘာလဲဆိုတော့သမီးအသက်20ပြည့်တဲ့နေ့ကျရင်သမီးကသမီးတယ်လီထက်ချမ်းသာတဲ့လူတစ်ယောက်ဖြစ်သွားပြီဆိုတဲ့သဘောပဲ။ဒါလေးလေးရဲ့တည်တန်းစာ။သမီးကိုဘာလို့လေလေကအမွေပေးတာလဲ။အစကတည်းကပေးမယ်လို့ရှိရထားပြီးသား။သမီးနဲ့ထားကိုလေလေအတွက်ကဒါရီမလိုပါဘူး။တရားကိစ္စတွေပင်လေနိုင်ငံသားမှာအပေးနေတော့မှသမီးဖိုးလည်းတူတူပဲသမီးနားမှာမရှိနေပေးနိုင်လို့လေလေးနေနဲ့သမီးတို့နောက်ခံအင်အားဖြစ်နေဓာရီပေးခဲ့တဲ့သဘောပါပဲဒါနဲ့မနေ့ကသမီးကိုမေးမလို့အိမ်မှာအလုပ်လုပ်တဲ့မိန်းမကိုလေလေးမသိဘူးဒေါက်တာမေလာမသိဘူးလားလေလေးရဲ့သမီးငယ်ရဲ့အိမ်မှာနေတာကိုမဟုတ်ဘူးလေမနေ့ကလေလေးတွေ့တာတယောက်ဒေါက်တာမေတော့သိတာပေါ့ဩဒေါက်ခင်မရရင်လားသူကမမေနေမကောင်းတဲ့ကခေါ်ထားတာကြာပြီမမေနေမကောင်းတော့သူပဲပြုစုပေးတာဟုတ်လားလေးလေးကမသိဘူးမနေ့ကတွေ့တော့အိမ်ကူးလို့မထင်ဘူးသူ့ပုံစံကအိမ်မော်တယောက်ပုံမဟုတ်ဘူးမနေ့ကသမီးမိတွေနဲ့အတူတူတွေ့လိုက်တော့သူ့မလို့ထင်တာမဟုတ်ပါဘူးအန်တီကတကောင်ချက်လို့ပြောတာပဲကဲထားပါတော့လေးလေးစိတ်ထဲတူးသလိုထင်မိလိုက်လို့သမီးဒီစားရုံမှာလက်မထိုးလိုက်မနေ့ကမစားလာသေးဘူးမလားမနေ့စားလေးလေးနဲ့တူစားလိုက်ဒီလိုနဲ့ပဲမနက်စာစားပြီးတော့ပြန်လာခဲ့ဒီမှာလမ်းမှာတော့လေးပြောတဲ့စကားကိုပြန်တွင်းမိတယ်။အိမ်ကူနဲ့အန်တီကညီမတွေများဖြစ်နေမလား။နှစ်ယောက်ပေါင်းပြီးတော့အမွေအတွက်ထားကိုတက်လိုက်တာမျိုးလား။ကျမတတိတစ်ချက်ဝင်ပြီးဖုန်းကောက်ဆက်လိုက်တယ်။ဟယ်လိုကိုညီမပါ။အခုညတစ်ခုတောင်းမလို့အရှင်တခါတွေ့ခဲ့နေအောင်လာပေးပါလား။ဟုတ်ပြီညီမအခုပဲလာမယ်။အခုလည်းအခုမျိုးရဲဟိုမှာကျမဖုန်းချပြီးတော့ဆန်ဘက်ကိုကိုဝင်လာခဲ့ပါတယ်။ထိုင်ကုန်မှာခြိုင်မဲတော်မကြံရသေးသူကရောက်ချလာပါတယ်။ကဲအခုဘာကူညီပေးရမလဲ။ဟိုညီမမိရဲ့နောက်ကြောင်စုံစမ်းချင်လို့ပါ။အရှင်အမိသားစုတွေဘာတွေရှိလားသိချင်လို့အဲ့ဒါစုံစမ်းပေးနိုင်တဲ့သူအခုသိမလား။ရပါတယ်။အခုကိုယ်တိုင်စုံစမ်းပေးလို့လည်းဖြစ်တယ်။ဒီမို့ကိုင်းတော့ဖြစ်လို့စုံစမ်းဖို့ကတကူးတကမဟုတ်ပါဘူး။ပြီးတော့လေညီမရင်ကအင်ကိုဒေါခင်မရရင်တခါလေးစုံစမ်းပေးပါလား။ညီမသူ့ကိုတန်တရားဝင်လို့လား။ဟုတ်တယ်။အရှင်အမိတွေပုံမှာပဲအာယုံရှောင်းနေကြတာသူ့ကိုတရိပ်မချမေဘူးအဲ့နေထားပြုတ်ကြတော့မိတွေကဌာနအရှင်ရောက်တယ်ပြီးတော့မိဖို့ကြောင့်မှရှိတဲ့အတော်ကြီးကအတန်ကြားလို့ထွက်ကြည့်တယ်တယ်ဒီပြီးတော့သူကနောက်ဆုံးမှရှောက်လာတာမဟုတ်လားအန်တီကတွန်းချခဲ့တာဆိုပြုတ်ကြလို့အတန်ကြားရလို့ထက်အရှင်ရောက်နေမှာမဟုတ်ဘူးအစကတည်းကအောက်မှာရှိနေတာဖြစ်နိုင်တယ်အပေါ်ရက်ကနေအောက်ချက်ကိုခဏလေးရှောက်မလာနိုင်ဘူးဒီတော့တန်တရားဝင်စရာတယ်ဒီနဲ့သူပဲရှိတယ်တယ်ရီကတော့မဖြစ်နိုင်ဘူးလေပြီးတော့ဒေါက်တာမေအကြောင်းကိုတော်တော်လေးသိတယ်သူ့သားသမီးတွေချစ်သိတယ်သူ့အကြောင်းတော့သိမသိဘူးမမေအိပ်ရာရဲ့လဲတဲ့ဆဲအိမ်မှာအလုပ်လာဝင်တာဟုတ်ပြီလေအခုစုံစမ်းကြည့်မယ်စကားပြောပြီးအိမ်ကိုပြန်လာခဲ့လိုက်ပါတယ်အိမ်မော်တက်မယ်လို့တုံးအေကန်းနဲ့ကနေဖုန်းဝင်လာတော့ဖုန်းကန်မယ်အလုပ်နေနေဖြူအန်တီကန်လိုက်မယ်အသေးအံပြေးလာပါတယ်ဘသူဖုန်းမလို့ဒီလောက်အသေးအံဖြစ်နေတာအန်တီတငယ်ချင်းကဖုန်းဆက်မယ်ပြောလို့ပါဟယ်လိုအေးပြောခဘကိုလှည့်ပြီးတော့ဖုန်းပြောနေတော့ကျမလည်းအိမ်ပေါ်ကိုတက်လာခဲ့လိုက်ပါတယ်အင်ဂျီလေရှင်နဲ့ဘရင်ပေါက်ကနေဆန်နေကိုမှတ်မတင်လှမ်းကြည့်လိုက်တော့ဒေါခင်မြရင်တယောက်ဆန်နေမှာဟိုဘက်လျှောက်ဒီဘက်လျှောက်နဲ့ဖုန်းပြောနေပါတယ်ဘသူနဲ့ပြောနေရပါလဲဇေယံလက်အန်နေရောကျမလည်းတိတိကလေးအင်းအောက်ထက်ကိုဆင်လာခဲ့ပါတယ်အန်တီကတော့ဖုန်းပြောနေတော့ဖုန်းပြောနေရဆိုပေမဲ့သူကနားထောင်နေတာဘာမှပြန်ပြောဒါနဲ့ကျမလည်းသူ့မမြောင်လို့မိဖို့ချောင်းကနေထွက်လာခဲ့လိုက်တယ်။ဆန်ထဲမှာတော့ကျမတယောက်တည်းကိုချောင်းကိုချောင်း၊ "तू ကပန်းချံပန်းမှာရှိတာမလို့ကျမစင်ဝင်ဘက်ကနေသူ့မမြောင်လို့စပယ်ပင်နေဘက်ကိုပြေးလာခဲ့လိုက်တယ်။ဖုန်းပြောတဲ့တဲ့ကိုစကြပါပြီ
နင့်မူရှာတွေအဲ့လောက်ပြတ်မနေနဲ့သူများအချင်းနင့်ကိုပဲချက်မှာအခုဘယ်လိုလုပ်မလဲစီစဉ်ထားတာအကုန်ရေဆုံးမျောပြီဟိုစားရလည်းမတွေ့တော့ဘူးသူပြောတဲ့တန်ကကြားတစ်ချက်မကြားတစ်ချက်ထိုအချိန်ဒဲဒီကာကအိမ်ထဲကိုပြန်ဝင်လာပါတယ်ဟဲ့ဒါပဲဒါပဲတတိပြန်လာပြီဖုန်းချပြီးတော့ဒဲဒီကာစီကိုဖြေးသွားပါတယ်လက်ရပြန်ပြီဒီဖုန်းဟယ်လိုညီမကြီးခဏလောက်ပြန်လာခဲ့ပါလားအခုစုံစမ်းပြီးပြီဟွညာလိုက်လားခုနကမှစုံစမ်းခိုင်းတာ哦ဟုတ်တယ်အမှန်တော့အကိုဟိုရက်ကလေးကညီမမိတွေနဲ့ပတ်သက်ပြီးတော့စုံစမ်းထားရှိတယ်တခြားတယောက်ကိုစုံစမ်းတော့အရှမ်းလွယ်နေတယ်ဟုတ်ကဲ့ကိုညီမလာခဲ့မယ်ဖုန်းပြောပြီးကားတော့ကိုရှူဖို့အိမ်ထဲကိုပြန်ဝင်တော့ဖြိုးကုတ်တလို့ဘာတွေလုပ်နေရပါလဲဘာလုပ်နေလို့လဲထဲတယ်သမီးအိမ်မှာပူဆွေးတော့ကရှောင်းနေအောင်မြင်ချင်ဦးမလားပြောပြီးတော့ထွက်လာခဲ့လိုက်ပါတယ်ထိုင်ညီမမိတွေကတော့တကောင်ချက်ပဲမိပါတယ်မရှိဘူးအကိုတယောက်ကတော့တည်သွားတာကြပါပြီအမတယောက်ရှိရလို့ပြောတယ်။နေဘက်မှာသူ့မိသားစုနဲ့တူနေတယ်။အတော်ကြီးကဖြုံးမတန်းရှိတယ်။အဲ့ဒါကြောင့်ရှားလွယ်တာ။ဘာမှုနဲ့လဲ။လိန်လယ်မှုပါ။အကြီးစားလိန်လယ်မှုတစ်ခုကြောင့်ထောင်ထောင်ကြခဲ့မှုတယ်။ဟာဒုက္ခပဲ။အဲ့လိုလူမျိုးကိုအိမ်မော်ခေါ်တင်ထားတယ်ဒေရီယ။ဒါနဲ့ကျမမိထွေးနဲ့အတော်ကြီးနဲ့ညီမတွေဖြစ်နိုင်လား။အခုနေဘက်ကသူ့မဆိုတော့အရင်သွားစုံစမ်းကြည့်မယ်။ညီမလည်းဒီမှာနေပပစောင့်ကြည့်ပေါ့။ပြီးတော့အရှာရာသတိရှိဖို့လိုတယ်။အခုကညီမရောက်မဲ့အမွေတွေကမနေဘူးညီမအတွက်အနေရမျက်စိရှိမှသတိထားပါဟုတ်ကဲ့အိမ်ထဲဝင်မယ်လို့တော့အိမ်ထဲကလူတွေတယုံယုံနဲ့ဘာဖြစ်မှန်းမသိအိမ်ထဲဝင်လိုက်တော့ကိုမသိတဲ့မျက်နှာတွေအများကြီးဟာမမလေးနေကောင်းတယ်နော်လာနှုတ်ဆက်တဲ့လူကိုပြုံးမိကြည့်လိုက်တယ်ကျွန်တော်တထေးတွေ့ရမှုပါဩသိပြီဒီမှာဘာတွေဖြစ်နေရလဲတထေးကမနှက်ပြန်တင်တာလို့ဖို့အတွက်ပြင်ဆင်နေရပါဘာထယ်ရီကုပ်ပမာလဲတထေးကတော့နေအပေါ်ထဲမှာပါဒယ်ရီဘာလုပ်နေလဲမသိဒယ်ရီအခန်းရှိရောက်ခံနေဒယ်ရီနဲ့အန်တီစကားများတန်နေကြနေရပါတယ်အကိုကြီးဒါဖြစ်တယ်လို့လားမိုးကိုပြောပါအောင်ကိုကြီးတို့စကားရရချွတ်တင်စီစဉ်တာမဟုတ်လားတော်ပြီမိုးပြီးခဲ့တာတွေနေပါစေတော့နောက်မှပြောအောင်ဒယ်ရီသမီးပါပြောစရာရှိလို့ခဏကြာတော့တကားပွင့်လာတယ်အန်တီကတော့မျက်နှာသိမ်းမကောင်းပါဘူးဒယ်ရီထနာလဲဘာလဲသမီးတည်တာတလတာမဖြစ်သေးဘူးပဝန်းစင်ကဘာပြောမလဲဒယ်ရီလုတ်ချင်ဟိုတယ်မှာလို့ပေါ့အိမ်မှာလုတ်တော့မကောင်းပဝန်းစင်ဘလို့ချင်တယ်ဒယ်ရီကယူမဆိုင်ဘူးဒါပေါ့ဒယ်ရီကယူမဆိုင်မှန်းသိတယ်ပြောမိတဲ့သမီးပဲမှားတာပြောတော့သမီးတွက်နဲ့နောက်ဆုံးတော့ကိုလုတ်ချင်အောင်လုတ်တာပဲပြောစရာရှိတာပြောပြီးအိတ်ခမ်းဘက်ကိုထွက်လာတော့မြင်နေရင်ဆက်ပြောမိအောင်ဆုံးလို့ဘာလို့ရမှန်းမသိအိတ်ခမ်းထဲကိုပြောင်းတော့လေအောက်ထက်ကစုညံတန်နေကြတော့မဖြစ်သေးပါဘူးဆိုပြီးတော့အင်းအောက်ထက်ကိုဆင်းလာပါတယ်အောက်မှာခုံတဲ့သူဟာတဲ့ပြင်ဆင်တဲ့သူဟာပြင်အိမ်မော်တော်ကြီးကိုတစ်ချက်ရှာလိုက်တယ်။သူလည်းလှုပ်ရှုံနေတယ်။ဘာရီမန်မသိမျက်စိနောက်တာနဲ့ခြံထဲထွက်လာခဲ့လိုက်တယ်။တန်းလေးပေါ်ထိုင်ရင်အိမ်ထဲကလူတွေကိုကြည့်ရင်အတော်ကြီးကိုမျက်ခြေမပြတ်ကြည့်နေပါဗျ။ကြည့်နေတော့အိမ်ပေါ်ထက်ကနေလူတယောက်ရှက်တယ်လို့ခံစားပြီးလှမ်းကြည့်မှာမနည်းရမိမ့်မလာတာဆောင်မှာမတက်ကြည့်ရလို့ကျမသူ့ကိုလှမ်းကြည့်တော့သူကခြံထဲကိုလက်ညှိုးညွန်ပြတယ်။သူပြတဲ့နေရာကိုကြည့်တော့စပယ်ပင်ခြုံနေကြဘာကိုပြနေလဲမသိကျမလည်းသူ့ကိုကြည့်ရင်စပယ်ပင်နေနာကိုရှောက်လာလိုက်တယ်။အပင်နာရောက်တော့မော့ကြည့်လိုက်တော့သူမရှိတော့ပါဘူး။သူခုနကပြတာပါပါလိမ့်။အပင်နေကြားလေးကိုကြည့်လိုက်တော့ဟိုးကိုင်းကြားမှာဆာရလေးတွေ့ကိုတွေ့လိုက်ရပါတယ်။ကိုင်းကြားမှာချနေတဲ့ဆာရလေးကိုလှမ်းယူပြီးတော့ဖြန့်ဖက်လိုက်တယ်။မိမိရဲ့တည်တန်းစာဘလို့ဖြစ်နေရပါလိမ့်။မိမိတည်တန်းစာဘလို့လုတ်ပြီးတော့ဒီကိုရှောက်နေရပါလိမ့်။တည်တန်းစာကိုဖက်ကြည့်လိုက်တော့အထင်းမှပါဝင်တဲ့အချောင်းရတွေကလေးလေးရဲ့တည်တန်းစာလိုပဲ။အမွေအားလုံးကျမနဲ့သာသက်ဆိုင်နေတဲ့ခြားအတွက်တစ်ခုမှမပါဘလို့ဖြစ်တာပါလေမိမိကခြားအတွက်အမွေမပေးခဲ့ဘူးပြီးတော့မိမိပွေးမဲ့စီစဉ်ရာဒယ်ရီပိုင်ဆိုင်မှုတဝက်ဒယ်ရီပြောတဲ့နားမလည်တဲ့အရာတွေကဒါရီနဲ့သက်ဆိုင်နေမလားအရှိကြီးတဲ့စားအစာရန်ကတစ်ပင်နေကြတဲ့ရောက်နေခြင်းဟာအတော်လေးထူးဆန်းနေတရေအန်တီပြခဲ့တာဆိုတော့ခြားများမြင်ခဲ့လို့လားသူတည်ခဲ့တာဒီစားနဲ့ပတ်သက်နေမလားခြားတည်ခဲ့တဲ့အကြောင်းကိုသူ့ကိုတတ်တဲ့သူနဲ့မျက်မြင်သက်သေပဲသိလိမ့်မယ်တဲအန်တီကတခုခုတော့သိနေမှာမှန်ပဲ။ကျမအိမ်ပေါ်ရက်ကိုပြည့်တက်ခဲ့တယ်။တွေ့လို့တွင်ညာတရေဆိုပြီးကြောက်မိပေမဲ့ဒီအချိန်မှာတော့ကျမဖို့ဘသူ့ကိုမဆိုအကူညီတောင်းဖို့ဝန်မလေးပါ။လာတာဆောင်တီကိုပြည့်တက်ခဲ့လိုက်ပါတယ်။ထို့အချိန်ကျမနောက်လေးချွန်တန်တဲ့တဲ့ကိုကြားလိုက်ရပြီးလေးဟုတ်ခနဲတစ်ချက်တိုက်လာပါတယ်။ကြောရဲစိတ်ငနဲ့ကျမစက်ကြောင့်နဲ့နောက်ပြန်နေလိုက်ပါတယ်။မထင်ရှားပေမဲ့လူစင်စစ်တယောက်လိုဖြူဖြော့နေတဲ့အသားရည်မျက်နှာအနေချာအတော်တန်ကိုအထက်တန်းလာကြတဲ့ပုံစံမျိုးသမီးမေးစရာရှိလို့ပါကျမပြောလိုက်တော့သူကခေါင်းတစ်ချက်နှိမ့်ပြတယ်သမီးညီမလေးဘလို့တည်သွားလဲဆိုတာအန်တီသိလားဟင်အင်းသိတယ်
အရာလေးကြောင့်သူ့တန်အားတကယ်ကိုတူတူလေးကျမလက်ထက်အဆရလေးကိုထိုးပြရဲသူ့လက်ထက်ကနေလိုက်လို့ကြရင်လည်းပြုတ်ကျသွားတာဘသူရရလူရလဲတိကျင်စောနဲ့လောပြီးမိတယ်အဲ့ဒီမိမရှေ့ကိုတဖြည်းဖြည်းတိုးလာတယ်ကျမနားထီကိုလျှောက်တော့အောက်ထက်ကိုလမ်းကြည့်ပြီးဒေါခင်မြရဲ့ရှေ့ညာကိုလက်ညှိုးထိုးပြရဲသမီးအန်တီအချိန်မရတော့သွားရမယ်သူတို့အန်တီကိုလာခေါ်နေပြီရှင်ဘသူရလဲအန်တီစကားပြောနေနေကျမရှေ့ကနေပြောက်သွားပါတယ်တခုခုအတိကျသိရပြီတေချာအောင်လုပ်ဖို့ကျန်တော့တယ်ကျမခန်းထဲပြန်ဝင်လာတဲ့ချိန်မှာလေးလေးစီကနေဖုန်းဝင်လာတယ်သမီးရေလီလီပြောစရာရှိတယ်လီလီစီမနဲ့လာခဲ့ပါဟုတ်လီလီဖုန်းချပြီးတော့နောက်ထပ်ဖုန်းတစ်လုံးထပ်ဝင်လာတယ်ညီမရေအကုန်စုံစမ်းခဲ့ပြီပြန်လာရင်ညနေမှမလို့မနက်မှပဲပြောမယ်ဟုတ်ပြီလေကိုတော်ဝင်ဟိုတယ်လာခဲ့ပါလားညီမဦးလေးနဲ့လည်းချိန်တာလို့ okay လေမနက်ရောက်တော့ပြဿနာတစ်ခုကိုအဖြေရှာနိုင်တော့မှလို့တွေးပြီးတော့အိတ်ပြောသွားပါတယ်မအိတ်ဖြစ်တဲ့နေ့တွေကလည်းများနေပြီမဟုတ်ပါလားမနက်ကနေတတော်မြင့်မအိယာနိုတော့အိယာထပြင်ဆင်မနက်စာမစားဘဲနဲ့ထွက်မှလို့ထမင်းစားကမ်းမှာဒိန်နဲ့အန်တီကမနက်စာစားနေပါတယ်။သမီးမနက်စာစားလေမစားတော့ဘူးဒယ်ရီလေးနဲ့ချိန်ထားတယ်။ဒယ်ရီကအိမ်မှာမိမနဲ့မျက်နှာချင်းဆိုင်စားနေရပါမယ်။လီလီကတယောက်တည်းလေသမီးအတွက်ဆွေမျိုးရင်းစာဆိုတာလည်းလီလီပဲရှိရတာ။အန်တီကတော့တကောင်ချွတ်မလို့ခူးဆိုင်စရာဆွေမျိုးမရှိဘူးနော်။အန်တီမောင်နှမတွေဘာတွေရောမရှိတော့ဘူးလား။ကျမရဲ့စကားတောင်ကြတော့မိရွေးသားမကဒေါခင်မရင်မှာတိတသားကြီးအမူအရာပြက်နေပါတယ်။သူသိပြီးသားလေတေချာတော့အတီးပြုတ်လိုက်တာ။ကျမဟုတ်တယောက်တော့လီလီကရှောင်းနေနေပြီ။လာသမီးခဏလေးလီလီခဏနေမှပြောရအောင်နောက်ချက်လာမဲ့သူရှိသေးတယ်။ဘာတူလဲသမီး။ဂျီမှုကိုင်းတဲ့လူပါ။သူ့ကိုစုံစမ်းခိုင်းတာအရေးကြီးကိစ္စ။ဟောဟိုမှာသူလာနေပြီ။ရှောင်းနေရကြပြီလား။မကြသေးပါဘူး။ဒါကျမဦးလေးပါ။စုံစမ်းထားလေးတွေကိုပြောပါအောင်ထူးဆန်းနေဗျညီမမိတွေရဲ့အမဒေါခင်မြရင်ပဲကျွန်မတင်တဲ့အတိုင်းပဲညီမနှစ်ယောက်ကအစကတည်းကအချင်နဲ့အိမ်ထဲကိုဝင်လာတာဒါဆိုလေးလေးပြောမယ့်စကားနဲ့လည်းပတ်သက်နေုံပဲလေးလေးမနေ့ကတီမြိုထဲမှာတငယ်ချင်းဆောင်နဲ့တွေ့တော့တတဆန်ဆန်သမီးမေရဲ့ဒေါက်တာဖြစ်နေတယ်သူတို့ပြောတာသမီးမေရောကပျောက်တော့မယ်လို့ထင်ထားရင်ရုတ်တရက်သေးတော့အရန်အောင်အံ့ဩနေတာလေးလေးချင်းအဲ့ဒီမိမရဲ့လက်ချက်ဖြစ်နိုင်တယ်ပို့ပြီးခံလွန်သွားပြီသမီးမိတို့ရဲ့အမဆိုတော့လေမိမိရောထားရောသူတို့ကြောင့်တည်ခဲ့ရတာပေါ့တရားဆွဲဖို့တာပြင်ထားတော့သမီးလေးလေးကိုညီမဲထားကိစ္စအမှန်ပေါ်ရင်သမီးမိကိစ္စလည်းလွလွပေါ်လာမှာပဲခတ်တာတတ်သိမရှိမျက်မြင်တတ်သိလည်းမရှိဘူးလေသူတို့ကိုယ်တိုင်ဝန်ခံလာရင်တမျိုးပေါ့ညီမအနေနဲ့သူတို့ဝန်ခံအောင်လုပ်ရမယ်ဘယ်လိုလုပ်ရမလဲဆိုတော့ okay လေလေးလေးသမီးနဲ့လိုက်ပါမလားဒီလိုနဲ့ကျမနဲ့ဦးလေးတို့အမှုမှန်ပေါ်ပေါက်ဖို့အတွက်အားထုတ်ရပါတယ်ညနေထင်တာရှိတာမလို့ကိစ္စတွေစောစောစီစီပဲအပြက်ပြက်ဖို့စီစဉ်လိုက်ပါတယ်။အိမ်မှာတော့အလုပ်သမားတွေရှိနေပါတယ်။အိမ်ထဲကိုလေးလေးနဲ့အတူဝင်လာတဲ့ကျမကိုတယ်ရီစိုက်စီနေပါတယ်။ကျမနဲ့အတူပါလာတဲ့ကောင်လေးတယောက်ဖရီလည်းဖြူ။တယောက်ကလေးကထားပါဖြစ်ခဲ့လဲဆိုတာမြင်ခဲ့တာပါ။တယ်ရီပြောရင်မျက်မြင်သက်သေပေါ့။မောင်လေးပြောပြလိုက်ဘာမှမကြောက်နဲ့။ကျမပြောနေတဲ့အချိန်မှာသူတို့နှစ်ယောက်စလုံးမျက်စိမျက်နှာပြက်နေပြီ။ကောင်လေးကကျမတယ်ရီကိုတစ်ချက်ကြည့်ပြီးအဲ့ဒီအန်ဒီတွန်းချတာသားမြင်တယ်။ပြီးတော့သူလဲပါတယ်။ဘာ?မဟုတ်ဘူး။ဘာလို့ပြောနေရလဲ?အခုကျမကိုဆွဆွဲနေရလား။ဟုတ်တယ်လေ။အန်ဒီသူ့လက်ထဲကဘာလဲမသိဘူးလိုက်လို့ပြီးတွန်းချလိုက်တာ။မဟုတ်ဘူးမဟုတ်ဘူး။ငါတွန်းချတာမဟုတ်ဘူး။သူ့ဟာသူပြုတ်ကြတာ။နေမြင်နေဆိုငါတွန်းချတာမှမဟုတ်တာ။ငါသူ့လက်ထဲကစာရွက်ကိုပြန်လို့ချင်ရော။သူကနောက်ဆုတ်သွားပြီးတော့ခြေချော်ပြုတ်ကျသွားတာ။အရှူတယောက်လိုတွေ့ရတွေ့ရနဲ့အော်ရင်ကျမကိုတစ်ချက်ကြည့်ပြီးနင်းနေအဲ့ဒါနင်းကြောင့်ငါနင်းကိုတက်မသိလားနင်းသိမှရှိသမျှအမွေထားပိုင်မှာနင်းကြောင့်နင်းကိုတက်မလို့ရှိရထားတာနင်းမေးသိတယ်လို့နင်းသိရမှာဒယ်ရီရိုက်လိုက်တဲ့အတန်ဘာနင်းကနင်းလောပါရကြောင့်ကုသားသမီးကိုတော့မှပြန်တက်ပြီးငါသမီးထီအောင်မှကြံ့စီရဲတယ်ပေါ့ငါမင်းမတည်ရတာလဲမင်းကြောင့်ပေါ့မင်းမရုပ်ဒယ်ရီကပြောလဲပြောနောက်ထပ်ရှိုက်မယ်အလို့ကျမတို့ကြိုတင်စက်တိုက်ထားတဲ့အတိုင်းဦးမင်းကောင်ခမရတရားဥပဒေနဲ့ပဲဖြည့်ရှင်းရအောင်ဗျာကဲခမရတို့နှစ်ယောက်ကိုမတ်ချတာဟုကိုတက်တာထင်ရှားတဲ့အတွက်ဖမ်းဆီးလိုက်ပါပြီကျွန်တော်နဲ့ရေစခန်းအောင်လိုက်ခဲ့ပါကဲမဖြူဖြူဘူးခမရအခုလိုပူပေါင်းပါဝင်ပြီလို့ကျေးဇူးတင်ပါတယ်တရားရုံးမှာချက်တွေ့တာပေါ့ဟုတ်ကဲ့ပါချယ်ရီခုနကပြောလိုက်တဲ့စကားဘာစကားလဲဘသူကကိုသားသမီးကိုတက်တာလဲဘသူကဘသူ့ကိုလဲသမီးလဲထထဟုတ်တယ်ဖြူ
ချာသူ့တမီးပဲထိုင်နေသူနဲ့ရှားခဲ့တဲ့တမီးရှင်ထယ်ရီဘာပြောရလဲထယ်ရီတမီးငါးနဲ့တမီးတော့ထယ်ရီအမေမနဲ့ဖောက်ပြန်ပြီးတော့ခလီမွေးခဲ့တယ်အဲ့ဒါတမီးမေတီတော့အိယာရဲပုံပုံလဲတယ်နောက်တော့ထယ်ရီနဲ့အမွေတခါရဲခွဲပြီးသူ့ပိုင်နဲ့ထယ်ရီစီစဉ်တဝက်ကိုတမီးကိုပေးဖို့သဘောတူခဲ့တယ်ထယ်ရီအနေနဲ့လည်းတမီးကိုပေးဖို့ရှိရထားတာသူတို့ထင်မှာတမီးတင်ရင်တမီးပန်သမျှဟာရီအားလုံးထားတက်ဖြစ်မှာလို့တွေးပြီးလုပ်ကြတာပဲဒါကိုထားတည်သွားလို့လားမသိဘူးဈာရေကဘာမှမသိတဲ့ကလေးကသူတို့လောဘတွေဈာရေမှာမြေစာပင်ဖြစ်ခဲ့ရတယ်ဒရီလည်းမှားခဲ့တယ်အစကတည်းကထားအတွက်စဉ်းစားပေးခဲ့ရင်သူတို့ဒီလိုလုပ်မှာမဟုတ်ဘူးမဟုတ်ဘူးတမီးသူတို့လောဘတွေကနည်းနည်းလောက်နဲ့မလုံလောက်ဘူးခွဲပြုံနဲ့မရဘူးအကုန်လုံးကိုလိုချင်တာဒါကြောင့်တမီးကိုတတ်ဖို့လုပ်တာတမီးမရှိတော့မှထားအထားတွေကိုပိုင်မှာထားပိုင်မှာလေသူတို့ပိုင်လို့ဖြစ်မှာလေလေးလေးပြောတဲ့စကားတွေကကျမရှင်ကိုမအေးမြစေခဲ့ပါအဖြစ်မှန်ကိုသိရပြီးမှရှင်ထဲမှာပူလောင်လာပါတယ်လူကြီးတွေရဲ့လောဘတွေကြောင့်ဘာမှမသိတဲ့ထားတယောက်မြေစာပင်ဖြစ်ခဲ့ရပါတယ်မိတွေနဲ့သူ့မလည်းထိုက်တဲ့နဲ့ပြစ်ဒဏ်တွေကိုခံစားရပါတယ်ကျမအမွေရထားတဲ့အမွေတွေကလည်းကျမအတွက်အားမဖြစ်စေတော့ပါဒါကြောင့်ရှားထားတဲ့မွေတွေအားလုံးနဲ့ကထားရဲ့ရှားပိုင်ခွင့်တွေကိုသူ့အတွက်ရည်စူးပြီးတော့အလှူတန်းတွေပြုလုပ်ပေးခဲ့ပါတယ်ချားတယောက်တာရုခွန်နိုင်ပါစေ